မင်္ဂလာပါ ကျွန်တော်ဒီနေ့မှာတော့ဆရာဖြိုတီဟာရဲ့စိတ်ကျမ်းမာရေးအတွက်ရွှေအလေးကျင်းနှစ်ခုဆိုတဲ့စာမားလေးကိုဖတ်ပြပေးသွားမှာပါ ရုပ်ပိုင်းဆိုင်ရာကျမ်းမာဖို့အတွက်အစားစားကြတယ်အိပ်စက်နားယူကြတယ်နေထိုင်မကောင်းရင်စေတောက်ဆရာဝန်စီသွားကြတယ်ရုပ်ပိုင်းဆိုင်ရာတန်ရှင်းဖို့လှပဖို့အတွက်ဆိုလေနေစဉ်မှန်မှန်သွားတိုက်တယ်ရေချိုးတယ်ခေါင်းလျှော်တယ်စကင်ကဲလုပ်ကြတယ်စီပိုင်းဆိုင်ရာကျမ်းမာဖို့တန်ရှင်းဖို့လှပဖို့အတွက်ရောအဲ့ဒီလိုလှုပ်တင့်လှုပ်ထိုက်တာတွေလှုပ်ဖြစ်နေလားတနည်းတနည်း24နာရီမှာကိုယ်စိတ်အတွက်အချိန်ဘလောက်ပေးဖြစ်နေသလဲပြန်စဉ်းစားကြည့်ပါရုပ်နဲ့စိတ်နဲ့ကအပြန်အလှန်ဆက်ဆက်နေပါတယ်တစ်ခုပေါ်မှာတစ်ခုကအပြန်အလှန်မှီဝဲနေတဲ့သဘောရှိပါတယ်ဒါကြောင့်ရုပ်မကျမ်းမာရင်စိတ်ကိုလည်းကြိခိုက်တယ်လို့စိတ်မကျမ်းမာရင်လည်းရုပ်ကိုပါတိခိုက်ပါတယ်ဒီတော့နှစ်ခုစလုံးကိုညံ့ညတာတာဂယုဆိုင်နေမှသာနှစ်ခုစလုံးကြမ်းမာနေတဲ့ဆိုမှသာဒီလူတယောက်မှာဟက်သီးလိုက်စတိုင်ရှိတယ်လို့သတ်မှတ်နိုင်မှာဖြစ်ပါတယ်အဲ့ဒီစဉ်းစားမှုကစိတ်ကြမ်းမာရေးမှာအခြေခံအကျဆုံးဖြစ်ပါတယ်ဘာလို့လဲဆိုတော့လူတွေကကိုယ်စိတ်အဆင်မပြေမဖြစ်ကိုယ်စိတ်အဆင်ပြေမဖြစ်မတိကြတာမဟုတ်ပါဘူးသိပါတယ်လက်မခံတာပါအဲ့ဒီလူကြီးဖြစ်နေရတာကိုရှက်တာတပားသူရှိထမပြချင်တာပြောရရင် self awareness မရှိတာမဟုတ်ပါဘူး self acceptance အားနေတာပါငငယ်ကလေးကလည်းတာမာချင်းဆိုတာကိုပဲသင်ယူခဲ့ရတာကိုတကယ်တော့ strong ဖြစ်တာနဲ့ resilient မြင့်တာနဲ့ကပါပါတယ် resilient ဆိုတာကကြိုလဲစရာရှိတာပြိုလဲမယ်မူရာရှိငုံမယ်စိတ်ကြီးတက်ခါညစ်မယ်အဲ့ဒီလိုတွေဖြစ်နေတဲ့ဂျားတဲ့ကကိုလောက်စရာရှိတာတွေစက်လုံးနေနိုင်တာကိုခေါ်တာပါ Walkie through emotional pain and safari လို့အဓိပ္ပာယ်ဖွင့်နိုင်ပါတယ်သူ့မှာလူတွေတိတ်မကြိုက်ကြအစိုးမြင်ကြအထင်သေးကြလေးရှိတဲ့ vulnerable ပဲဖြစ်ချင်းဆိုတဲ့အစိတ်အပိုင်းတစ်ခုလည်းပါနေပါတယ်အဲ့ဒီလိုခံစားစရာရှိတာခံစားပြီးမှအခြေအနေကိုလက်တင်ခံပြီးရှေ့ဆက်တာမျိုးပေါ့83 is unwanted is easily broken ဆိုတဲ့စကားလိုပါပဲမကွေးနိုင်တဲ့တစ်ပင်ဟာကျူးလွယ်ပါတယ်ဘလောက်ပဲတန်မာပါစေသူ့မှာခံနိုင်ဆိုတာရှိတာပါပဲအဲ့ဒီထက်ကြော်လွန်တဲ့ဖြီအားနဲ့ရင်ဆိုင်ရတဲ့အခါမှာကျိုးသွားပါရောဒါကြောင့်strong ဖြစ်တာတဲ့ resilient ဖြစ်တာပိုကောင်းတယ်လို့မြင်ပါတယ်တစ်ခါတစ်ခါမှလည်းကိုယ်စိတ်ကိုအရှိကိုအရှိတိုင်းလက်မခံတဲ့အခါထုံကျင်သွားတတ်ပါတယ် emotional numbness လို့ခေါ်ပါတယ်ပျော်စရာတွေ့လဲပျော်တတ်တော့ဘူးဝမ်းနည်းစရာတွေ့လဲဝမ်းမနည်းတတ်တော့ဘူးဘာခံစားချက်မှဘူးမရှိတော့ပဲစက်ရုပ်တရုပ်လိုလဲပတ်နေရတာအာအစ်ကူပြုတ်ကွဲသွားပြီးမချစ်တော့တာချစ်ရမှကြောက်သွားတာတွေလည်းပါတာပေါ့ဒါကြောင့်ကိုကိုကိုလက်တင်ခံနိုင်ဖို့ဟာတိတ်အရေးကြီးတယ်လို့ပြောရတာပါဒီတော့မှလှုပ်တင့်လှုပ်ထိုက်တာတွေဆက်လုပ်နိုင်မှဖြစ်ပါတယ်ကျွန်တော်ခံယူချက်ကတော့ကျန်းမာခြင်းဟာလက်တပါဖြစ်ပါတယ်မကျန်းမာတဲ့အခါမှာပေးရတဲ့ဖိုးခါကတိတ်များပါတယ်ငွေတစ်ခုတည်းမဟုတ်ပါဘူးမိသားစုဘဝတွေစိတ်ပျော်ရွှင်မှုတွေဘဝတိုးတက်ရေးတွေခွင်လန်းတွေအကုန်ပါပါတယ်ကျမ်းမာဖို့အတွက်လောရမှားတွေကတော့ငွေကုန်ကြီးကျဘာမှမရှိပါဘူးသိရုံရှင်ပါတယ်စိလေအရက်ကွန်းအဲ့ဒါတွေကိုရှောင်လိုက်ပါလက်မမှလျှောက်ပါရေများများတောက်ပါအစာအာဟာရကိုညှတာအောင်စားပါအဲ့ချိန်စားချိန်မှအောင်လုပ်ပါဒါနဲ့တည်းပဲရုပ်ပိုင်းဆိုင်ရာကျမ်းမာရေးကအတော်လေးကိုအဆင်ပြေသွားပါပြီ။စိတ်အတွက်ဆိုရင်လည်းဒီလိုပါပဲ။သိခက်ခက်ခဲခဲမဟုတ်ပါဘူး။ကျွန်တော်အတွက် Golden Happy လို့ပြောလို့ရတဲ့အရာနှစ်ခုရှိပါတယ်။နံပါတ်1 Daily Routine လို့ခေါ်တဲ့နေ့စဉ်လုပ်ဆောင်ရမှာတွေကိုမှန်မှန်လုပ်ခြင်းပါ။နံပါတ်2အကျိုးရှိတာတွေလည်းလုပ်ဖြစ်ပါစေ။ကိုကိုကိုအာမထားပါနဲ့အဲ့ဒီရွှေအလေးချင်းနှစ်ခုကိုပဲလုပ်ကြည့်ပါစိတ်တွေအတိုင်းအတာတစ်ခုထိ
အဆင်မပြေလာရင်တော့ကြိုက်တယ်လို့ပြောပါ။အဲ့ချိန်ထားချိန်မှန်နေနိုးတာနဲ့ဆိုရှယ်မီဒီယာတန်းမတုံဘူး။ကိုလက်လေးချိန်ကဖြစ်ဖြစ်ခဏလုပ်မယ်။15မိနစ်လောက်စာဖတ်မယ်။ဒါမှမဟုတ်တရားတစ်ပုဒ် audio book တစ်ခုလောက်နားထောင်မယ်။မနက်စာစားမယ်။ပြီးရင်အလုပ်လုပ်မယ်။ညနေလောက်ကြတော့ရုပ်ရှင်ကြည့်တာ၊ပကြီးဆွဲတာ၊အပင်စိုက်တာ၊ကိုယ်ဝါနာပါရာလေးတွေလုပ်မယ်။ဆိုရှယ်မီဒီယာကိုအချိန်နဲ့သုံးမယ်။စိတ်တအားရှုပ်တဲ့အခါလုံးဝမသုံးဘဲနားမယ်။ဒီထက်ပိုလုံနိုင်လုံးချင်ရင်တော့ဒီနေ့ကိုတူတရအစဉ်ပြေအောင်ကုညီပေးတာ။ meditation လုပ်တာစသဖြင့်လုပ်နိုင်ပါလေ။ရှုပ်ထွေးနေနေပြီးငွေကုန်ကြေးကျများတာတစ်ခုမှမပါပါဘူး။အဓိကကတော့တန်လျာလည်နေတာပါပဲ။ဘာလို့လဲဆိုတော့စိတ်ညစ်တော့အမှမလုံးချင်ဘူး။မလုံးချင်တော့စိတ်ပိုညစ်တယ်။စိတ်ဖြည်သီးတော့ထင်ရလို့ရှောက်လို့တယ်ရှောက်လို့မိတော့စိတ်ဖြည်သီးတယ်အဲ့ဒီလိုဖြစ်နေတာပါဒါကြောင့်တိတိကလေးတွေကနေစပြီးတော့လုပ်ကြည့်ပါ low hanky full ဆိုပြီးတော့လေစောင်းမတစ်ပုဒ်ရေပူပါတယ်အလွယ်တကူဖူးလို့ရတဲ့အသီးတွေကနေစခုပါဥပမာအဲ့ရင်အဲ့ရတယ်မှာဖုံးမယူသွားပါနဲ့ဒါဆိုရင်မနဲ့နိုးနိုးချင်းဖုံးမတော့မိတော့ဘူးပေါ့နိုးတာနဲ့ချက်ချင်းထားအရာကလေးသိလေးကိုတဝါကြီးရှူစိတ်ကလေးကြည်လင်သွားမယ်ကိုကိုကိုကျဉ်နဲ့သွားမယ်အဲ့ဒီအချိန်ကလေးနဲ့တနေကုန်ဆက်သွားတော့ပေါ့တမနဲ့လုံးဘာမှမလုပ်ဖြစ်ပဲအချိန်တွေဖြုံးမိနေတယ်လားပကံထစီလိုက်ရှုပ်ပွားနေတဲ့အိမ်ကိုထရှင်လိုက်အဲ့ဒါဟာလိုဟန်ကီဖူပါပဲစိတ်ကလေးကြည်လင်သွားပါလိမ့်မယ်ကျဉ်နဲ့သွားပါလိမ့်မယ်အဲ့ဒီခါမှာတခြားအရေးကြီးတာတွေကိုလုပ်ဖို့စိတ်ခွန်အားတွေကျသွားပါလိမ့်မယ်။ပြန်ချုပ်ရရင်တော့စိတ်ချမ်းသာရေးဟာရုပ်ချမ်းသာရေးလိုပါပဲ။အရေးကြီးပါလေ။ခန္ဓာကိုယ်မှာနေမကောင်းလို့စေကန်းသွားဖို့ဘယ်သူမှမရှက်တယ်လို့စိတ်မှာနေမကောင်းဖြစ်ခြင်းဟာလေတာမန်ပဲဆိုတဲ့လက်တင်ခံမှုလိုအပ်ပါလေ။ဒီတော့မှလုံတဲ့လုံထိုက်တာတွေသက်လုံသွားနိုင်မှာပါ။စိတ်ကြမ်းမာနေရင်ရလာမယ့်အကျိုးမြတ်ဟာသိကြီးပြီမယ်စိတ်ကြမ်းမာဖို့အတွက်လုပ်ရတဲ့အရာတွေကတော့အင်မတန်မှားကိုရိုးရှင်းလွယ်ကူပါတယ်ကိုယ့်ဘက်ကနေ့စဉ်မှန်မှန်လုပ်တင်တာတွေလုပ်နိုင်ဖို့ပဲလိုတာပါဟုတ်ကဲ့ဒါကတော့ဆရာဖြိုတီဟာရဲ့စိတ်ကြမ်းမာရေးအတွက်ရွှေအလေးချိန်နှစ်ခုဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါမေဆွေရဲ့ခံစားတင်မြင်တော်မူကိုလည်းကွန်မွန်မှာမချရည်သွားနိုင်ပါလေ။နောက်နေ့မှာလည်းကွန်မွန်ရဲ့စာစကားစုတွေရှာဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်မလေးကိုကျန်နေတဲ့ဆိုရင် LINE နဲ့ Share တော့ပေးနိုင်ပါလေ။ဆုံးထိနှားထောင်းပေးတဲ့မေဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။